Kemarau lu. Tu dia cakap ni macam apa? Tu dia kau nak. Iya kata orang tu lu senang hati. Tu dia mendiri ni dia salah. Doktor kau nak. Doktor tu le iba iba di luar kau ya. Kalau dia dia macam apa? Tu dia salah. Kau dia kau nak. ก็ได้ขยันรอตัวนักคู่ตัวแม่ปีใจเนาะลูลูนี่ทำอยู่เลยส่วนนี้ลูเอียลูนี่ทำอยู่เลยส่วนตัวนะลูส่งยาหนึ่งเนาะลูโดนได้ยาวปีตัวไอ้จารอไอ้เนี่ยไอ้นักคู่ตัวไหนนะคะแต่แกอาม่านักคู่ส่งไหลทั่วอย่างนั้นอาม่านักคู่ส่งไหลเด็กขจรดูบาดบาดเบาด้วยมันเลยเลยสวยกว่าตัวที่แกกูอาม่าลันนักคู่ส่งไม่ได้เลยตัวกว่าอันเลี้ยงหูปกติดูบัวอันเลี้ยงหูยาวเนี่ยคู่อย่างนั้นเอล่ายาวดีเลยขจารโอดูด้วยเลยอย่าเลี้ยงลูกดูนะเอ้ยเลี้ยงลูกดูแล้วเขาไม่รู้เลี้ยงลูกด้วยไหนนะดูไม่เอาของเขาดูเดียเจน่าเลยมาหูดอกเลยเพราะเรื่องเราดูทะเลวันเลยชูเดรุที่จะกูชูเดรุขารียาเดียเจน่าก็ตาตามันลูโลเจน่ารอตู้เย่ไซวีนี่จดใจพี่หมอกีตีแม่เลยแบบปามาหมดเออพี่ว่าเลยรู้ว่าไม่ใช่แบบนั้นเนาะเออตัวเราผิวขาวลงชิดตัวเลยเยอะจังเนาะอ๋อเออลูกผิวขาวลงชิดตัวเลยขจารอตู้ยาขัดได้หมดตู้ตุยไล่ได้หาได้อ่ะดูตะเกลือนี่จะหาแน่เว้ยเล่าดามิวสวยก็ตะเกลือดูยาสีเอาเนาะเอามีเอาเนาะที่มาเอลเวกูเอโอดาอาณาจีมาเย่ดีใบนี่เนี่ยดีใบนี่เล่านี่ยังไงเนี่ยวะดูด้วยมาเหรอไอ้เล่าไปด้วยมาหมดละเอาไปแล้วกูจีวายีกูมีหม้อยีกูพิชทุนยีหมดแล้วเนาะเอร่าลูพิชกูดูส่วนไหลบีเนาะส่วนไหลบีสุดเลยอ่ะตู้นี่เนี่ยจีวายีเลยดุยรอดุยรอแล้วเอามีนี่เลยดุยรอตู้อ้อท่าน่าจะยาวแล้วดุยรอเอาเนาะเอ้ยลูมิวลูดุยรอลูสวยเอร่าเลยว่าตู้หาเช่าเดิมอยู่เลยเนาะไอ้นอกจากไอ้ขัดจรเลยเว้ยจู้หลูเลยมันด้อยรอวยุบไม่หลูเลยมันด้อยรอพอเนี่ยเนาะเตียทุ่งนี่ได้เฉยมารอไอ้ห่าเว้ยตู้ด้อยนี่มาหมดไอ้ห่าเว้ยยาเจียนนี่มาพอเนี่ยเนาะจุติไอ้ไอ้ห่าเลยเว้ยตัวจารอน้าบ่าวผิดสิลูกค้าตัวเนี่ยไอ้เราต้องไงปีดาอยู่อย่างเนาะต้องไงเราตัวยุบไม่เสร็จหรอโอ้ตามันกลิ้ลี่ตรงอ่ะหลูเว้ยวะเนาะผิวเผาซุบขึ้นตาอยู่อ่ะเนาะตามันคลีนๆแล้วก็ตูย่าบ่แล้วไม่ผิวไม่รู้ตูบ่าย่าบ่มาแล้วตูบ่ไม่รู้อ่ะเนาะไอ้ไดมันรู้ไอ้คลีนพวกก็ตูนี่เนี่ยบ่ามาชินชินโดขึ้นเนี่ยตั้วเสียรู้บ่ารู้ซะแล้วเว้ยกูไม่ลุกตัดเตียวเลยอุ๊นอกก็ไม่ชิเลยอ่ะเนาะไอ้ตัวเราเลยมันผิดกูว่าคลีนๆเลยผิวเสียมั้ยบ่เนี่ยสรุปแล้วเนาะบ่ายาจินน่ะแล้วมันผิดกูบ่าไม่ยาจินน่ะแล้วมันผิดกูเข้าตัวเนาะตู้กูตู้บ่ามันไม่เข้าตาแล้วมันผิดกูเข้าตาแล้วมันผิดกูว่ะเนาะไอ้ลึกสุดไอ้ขัดจ้ะรอตัวตะคะเนี่ยถ้าอสวนนครต้มลงไล่ไปเลยสวยไอ้คนนครเนี่ยสะเลียนแล้วดูแลกั้นนี่ล่ะแลสร้างเนี่ยไม่ใช่หรอเนาะ
့ရှိဘူးရဲ့ဒီအစွန်းနှစ်ခုရဲ့လက်ဆန်းနေတာလက်ကန်းနေတာရှင်းသူအတွေ့ရလဲရှိရမှာဘူးဗျာနော်ရှိရမှာပေါ့သူကတော့ကိုကပြောင်းမှုပင်နေဆိုင်နေဆိုင်တော့အပြောင်းမှုသားအောင်ဖဲရှိရပါတော့ရှိပါမှာအဲ့လိုပဲခွဲပင်နေဆိုင်နေလဲခွဲပြီးသားအောင်ဖဲရှိရပါတော့ရှိပါမှာအဲခွဲပင်လည်းမဆိုင်တော့ဘူးရောင်းပင်လည်းမဆိုင်တော့ဘူးဆိုတော့အဲခွဲပြီးသားအောင်ဖဲပြောင်းမှုသားအောင်ဖဲလို့ပြောပြောင်းဝမ်းကျက်လည်းမရှိတော့ဘူးတော့ရှိရောအဲ့လိုပဲသူလည်းတရားရအောင်ဖဲဆိုလို့ထားတယ်အတရားတွေလုပ်နေတာလည်းအဲ့ဒါလည်းမရှိတော့ဘူးတော့အဲ့တော့ဒီသူအသာဆုံးသာဟောတာဖဲတော့အဲဒွိမေဘိခွေအန္တာပပစီဒေနာနာဒေဝိတာပါဆိုလို့ပြောအဲဒီအစွန်းနှစ်ရက်ကိုမပြီးဝဲရနဲ့လို့ပြောတာရတော့မပြီးဝဲထားလို့ရှင်တော့လေအဲ့ဒီဘက်ကိုမျောပါမဟုတ်လားမျောပါမဟုတ်ဘူးအဲ့တော့မပြီးဝဲတဲ့အဖြစ်ရောက်ပါပြီလို့ဆိုတဲ့အခါကျတော့အဲဒါအယူသားအဖြစ်ဖြစ်ဆုံးဖြစ်ပြီးရောက်ပါပြီနော်အဲ့တော့အယူသားဖြစ်ဖြစ်ဆုံးရောက်တယ်ဆိုတာသူဘာမှမဟုတ်တဲ့လူလားလို့ဆိုတော့လေသူ့အနေနဲ့ဘာမှမဟုတ်တဲ့လူလည်းမဟုတ်ဘူးပေါ့ဗျာဘာမှမဟုတ်တဲ့လူဆိုတာကဥပမာကလေးလေးယူလို့ပေါ့နော်ဟောနှစ်နှစ်လောက်အုံးနှစ်လောက်ပဲရှိရကလေးလေးဆိုတာနော်အဲ့ကလေးလေးဆိုသူဘာဖြစ်တာလဲမရှိဘူးဘာလို့ဖြစ်နေတာလဲမရှိဘူးဟုတ်နော်ဟုတ်ပါဘူးအဲ့ကလေးလေးလူကတော့ဘာမှမဟုတ်တဲ့သူဟောလို့ဘာမှမဟုတ်တဲ့လူလည်းပြောသူအုံးတော့ကလည်းပဲဘာဖြစ်ဖို့လိုအပ်တယ်ဘာမှဖြစ်ဖို့လိုအပ်တယ်လို့ဆိုတယ်ကလေးကဘာမှမရှိဘူးမရှိဘူးပြန်ပါအဲ့အဲ့လိုမရှိတဲ့အတွက်ဒါကလေးလူဖြစ်တယ်နဲ့ตัวจรลูจีဖြစ်နေတော့ဟုတ်လားครับသူတို့သိတာသာပါပဲတက်35နှစ်ရှိတယ်လို့ပြောရတော့ครับအဲလူကြီးဖြစ်နေပြီဆိုတဲ့အကြောင်းသူ့အနေနဲ့နောက်ဒီမှာဘာမှမရှိတာလားလို့ဆိုပြီးတော့သူစိတ်သက်ကြသွားခင်တာဟုတ်ရတော့ครับစိတ်သက်ကြတာဟာအဲဒီမှာဘာမှမရှိတာမဟုတ်ပါဘူးသူပြန်ဖြေလိုက်တာပါเนาะครับဘာမရှိတာမဟုတ်ပါဘူးလို့ပြန်ဖြေတယ်ဆိုဘာနဲ့ဖြေတယ်လို့မရအောင်ပေါ့နော်ဘာနဲ့ဖြေလဲလို့မလဲဆိုဟာဒီလူလောကကြီးမှာလူတွေတဦးနဲ့တဦးဟာမှားကြတယ်ရင်းကြတယ်ဟုတ်တော့ဆိုတင်ပါကိုကအနိုင်ရဖို့ရတော့ပေါ့ဗျာနော်အဲရကျင်တယ်ဆိုတာတော့အဲ့ဒါတွေကမှားကြတာရင်းကြတာတွေဆိုတဲ့ကအဲ့ဒီစိတ်ထက်ကရှိနေအောင်ရတော့တော့ပြန်ပါပြီပြန်ပါပြီဥပမာတို့ဈေးရောက်နေဆိုရင်လည်းပဲငါအဝယ်လာတဲ့လူတွေဘယ်လောက်ရှိနေမှငါဘယ်လောက်ကလည်းပြတ်မှာလို့ပါဆိုတာပဲပြောရတာမဟုတ်လားတော့ပြန်ပါပြီအဲ့လိုဆိုတဲ့အခါကျတော့လူဒီမှာအဲ့ဒီအမျိုးရှိတယ်ပေါ့နော်ပြန်ပါအဲ့လူဒီမှာအဲ့လိုအမျိုးရှိတယ်လို့အခုသိတတ်တာတော့သူအဲ့လူဖြစ်လဲစွန့်နေပြီဆိုတဲ့အတွက်ရှိမိရတာလေ။အဲ့လည်းမရှိဘူးလို့ဆိုတဲ့အခါကျတော့သူဘာမှမရှိဘူးလား။သူတွက်လိုက်တာပေါ့ဗျာနော်။အဲ့တကယ်သူရဲ့တရားရတဲ့ညောင်ကြီးရောက်မှထိုင်ပြီးတော့ပါတော့နော်။ညောင်ကြီးရောက်ထိုင်တဲ့ဆိုကြာကြာနာနာပြင်းကြီးနဲ့ထိုင်ရတယ်ဟုတ်ပါဘူးဗျာ။အဲမြက်တွေနေနေလောက်ကြိတ်နေတဲ့သူဖြစ်နေပြီးတော့လှုပ်ခန်းလာရတာ။အဲမြေကလေးလေးငါရှိဆုံးတော့ရလာတဲ့ခါကျတော့အဲ့ညောင်ဝင်ကြီးရဲ့အရင်နာလေးပါထိုင်စရာဖြစ်နေနေရာလေးလုပ်ရတာပေါ့ဗျာအဲ့လိုဆိုအဲ့ညောင်ဘက်အောက်ကအဲ့မြက်ခင်းပေါ်မှာသူထိုင်ပြီးတော့သူစဉ်းစားတာခရတော့အဲ့လိုစဉ်းစားတာဆိုတဲ့ကျတော့ဘာမှမရှိပါဘူးလို့မဟုတ်တာဘာမှမရှိပါဘူးလို့ထင်တာကစိတ်သက်ကြတယ်နာပါတရားလူကျင်တာလည်းရှိဘူးဟုတ်တော့အဲ့လိုပဲကြီးပွားမှုလူကျင်တာလည်းရှိဘူးဟုတ်အဲ့လိုဆိုတဲ့အခါကျတော့ငါဘာမှမလူကျင်တော့ဘူးလားဘာမှမရှိတော့ဘူးလားအဲစိတ်သက်ကြတာဒီစိတ်သက်ကြတာကိုအဲဒေဝဗုဒ္ဓလို့ဆိုတဲ့ဆိုတဲ့မှန်ပေါ့နော်ကျမအဲ့ဘာနာကနေရော
ဒီကဗုဒ္ဓဆိုတာတော့ဒီဝဆိုတာတော့အဲသူကလူအကိုးွယ်ခံမယ်ပေါ့နော်ဗုဒ္ဓဆိုတာတော့သာသမိပေါ့နော်အဲ့တော့ပြောမစင်တော့သူ့ရဲ့အဲ့လိုမျိုးလိုဒီကြီးမြင့်ခဲ့တဲ့လူအနေနဲ့ကြီးမြင့်ခဲ့တာဟောလေသူ့ကရပြင်လို့ဆိုတဲ့ခါကျတော့သူကတော့အိမ်ရှိမင်းလို့ဆိုတဲ့ခါကျတော့တကယ်ဆိုသူကလည်းကြီးမြင့်တဲ့လူပြောင်းပဲဟုတ်လားဟုတ်ပါတယ်အဲ့ကြီးမြင့်တဲ့လူတယောက်ရဲ့အဖြစ်ကိုအဲ့ဒါလည်းသူ့ရဲ့ငကွာပေမစိတ်လေဟုတ်ပါတယ်ငကွာပေမစိတ်ဆိုတဲ့ခါကျတော့အာသူအဲ့အိမ်ရှိမင်းဖြစ်နေပါပဲသူ့ကိုလူတွေကလေးစားကြရတော့မှာပေါ့ဗျာတို့ကြရတော့မှာပေါ့နော်ကျန်ပါဗျာလူလားကြရတော့မှာပေါ့နော်ကျန်ပါမှာပေါ့အဲ့အဲ့လိုမျိုးလိုဖြစ်နေတဲ့ဟာဒါသူအဲ့ဒါလေသူပဲမဟုတ်လားဟုတ်ပါဗျာသူပဲလို့ဆိုတော့ဒါကွာသူကအဲ့လိုဖြစ်ခဲ့ဘူးတဲ့သူဆိုတော့အဲ့မှာဝင်ပါတော့ကျန်ပါဗျာဟောလို့ဆိုတော့အေးတော့ဟာမတမီအေးတော့ဤငါရှင်ရင်ရဲ့ဒီ HM အဖြစ်ပြီးတော့အာငါဒီအသမိဖြစ်ပြီနော်တမန်အဲ့ဒီစိတ်ဓာတ်အဲ့ဒီခုနအရှင်မင်းစိတ်ဓာတ်ပေါ့နော်တမန်အဲ့ဒီအရှင်မင်းစိတ်ဓာတ်ဒါအဲ့တော့တခါလဲသူ့ကိုယ်ရဲ့ဘာအပြည့်ရှိရပေါ့လားတမန်ပါသူ့ကိုယ်ရဲ့ဘာအပြည့်ရှိပြီးနေရတယ်တော့အဲ့ဒီအရှင်မင်းစိတ်ဓာတ်ကအခုအဲ့ဒီဟာမဟုတ်တော့ပါဘယ်လဲပဲသူ့ကိုယ်ကဝိပက်ဖြစ်နေတော့ကတ်နေမှာမဟုတ်လားကတ်နေပါလေဟုတ်တော့ရှင်ပါဗျာအဲဝိပက်ဖြစ်နေကတ်နေရဲ့ဆိုရင်အဲ့ဒီဝိပက်ကလည်းထမှာတော့ရှင်ပါဗျာထအခုငါဘာမှရှိတော့ဘူးခါဆိုတော့နော်ရှင်ပါဗျာအဲ့ဆိုတော့တော်တော်ကိုကြပါပြီပေါ့နော်ရှင်ပါဗျာအဲကြသွားတဲ့ခါကျတော့သူပြောမစင်တော့တစ်ချိန်လျှောက်တာပဲညာနော်ဟုတ်ပါရှင်ပါအဲကြသွားတဲ့ခါကျတော့ကဲထာရမန္တမင်းညက်နေပြီးတော့အဲသူ့ကိုလာပြီးတော့နေရာလာလူရတယ်ကွာစိတ်တက်ကြီးတဲ့ကိုလာလူရတယ်နော်တကယ်စိတ်တက်ကြီးနေဆိုတော့ဟုတ်လို့မလားမဟုတ်လို့မလားမသိဘူးဗျာသူစိတ်တက်တည်းရတော့ဖူးဖာဖြစ်ပါလားတော့သိကြတယ်ပြောကြပါဆိုတော့နော်အဲ့လိုဖူးဖာဖြစ်သွားပြီလို့ဆိုတဲ့အခါကျတော့သူစိတ်တက်ကြသွားတာပေါ့နော်စိတ်တက်ကြတာပေါ့စိတ်တက်ကြသူကြောက်တော့မတော်ဘူးသိကျော်တော့ဘာလို့ကြောက်သွားတာဆိုတော့ပြန်စားလိုက်တာပေါ့စားလိုက်တယ်ဆိုတာတော့ဟဲ့ငါတကယ်ဆိုတော့ဘာမှမရှိတယ်သူဟုတ်ရလားလို့သူကသူဘာမှမရှိတာပဲဆိုတော့သူအတိရောက်သွားတာဟုတ်ရနော်ဘာမှမရှိတာပဲအတိရောက်သွားရတယ်ဆိုတော့သူဘာမှမရှိတာဟုတ်ရလားအဲ့ဒီအတိကိုနည်းနည်းပြန်ပြီးတော့ကန့်လိုက်တာပေါ့နော်။အဲ့ဒါစိတ်ကူးရင်လည်းအဲ့လိုကူးကြပါဗျာယူဆိုတယ်နော်။တမန်ပါဗျာ။အဲ့လိုဒါလည်းသူ့စိတ်ဓာတ်ကိုအဲ့လိုလေကန့်လိုက်တဲ့အခါကျတော့ဟာငါဘာမှမရှိတော့ဟုတ်ပါဘူး။အဘေဘာရှိလဲဆိုတာပြန်မေးရပါတော့နော်။တမန်။အဘေဘာရှိလဲလို့ဆိုတော့ငါယုံကြည်ချက်ရှိတယ်။ဘာယုံကြည်တာလဲလို့ပြောသူအစတုန်းကတည်းကတောထွက်ခဲ့တဲ့အခါမှာဒီအရှင်မင်းဖြစ်ကိုသွန်တာကိုတိုင်းကိုကဟောဒီလူတွေမိုက်နေကြတာပြောနေပြဟုတ်နော်ဒီလူတွေမားနေကြတာဒီလူတွေမိုက်နေတာမားနေတာငါပြင်လို့လည်းမရပါလားပေါ့နော်ဥပမာပြောကြဆိုဆိုရင်ခုနတော့ဆရာတို့ပြောကြတယ်နှလုံးနေလာပါလေသူကအဲ့လိုမျိုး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 ညာပိဋ္ဌာအဲ့လိုရှားမှာမဟုတ်ဘူးဗျာတမန်ဟုတ်တော့ပိဋ္ဌာဆိုတာပိဋ္ဌာကိုပိဋ္ဌာလို့တက်တက်ရှားမှာမဟုတ်ဘူးဗျာတော့တမန်ဥပမာခင်ဗျားတို့ခြံရောင်းဝင်ဆိုတော့တော့တမန်ခြံရောင်းနေဆိုတာတကယ်ကိုကိုယ်ခြံရှိနေလို့ဘူးအဲခြံသုံးမဲ့လူတွေလူတွေတကူရအောင်ဆိုတော့ကွာသူတို့အတွက်ရောင်းနေတာတော့တမန်ဗျာအဲသူတို့အတွက်ရောင်းနေတော့သူတို့အတွက်ပဲရောင်းတာဆိုရင်ကဲပက်ဆံဘာလို့ပြောရတာလဲလို့တော့မေးချင်စရာတော့ရှိတာပါเนาะဟုတ်ပါဘူးဆိုဒီစားကောဝယ်ထားရအောင်เนาะဟုတ်ပါဘူးဝယ်ထားอยู่တမခါပဲねကိုအဝယ်သွားရတာတို့အဝယ်ပြန်လာတာတို့ကိုဒါပဲရောင်းနေရတာတို့ဆိုပြီးလောက်အားရရှိနေတော့ဗျာတမန်ဗျာ
အဆိုင်ရဲ့ဈေးတိုင်းကုလုအားတွေကလည်းရှိတယ်ခင်ဗျာတို့ကုလုအားတွေနဲ့အဲ့ဆိုင်ရဲ့ဈေးတွေနဲ့ပေါင်းပြီးတော့မှဝယ်တဲ့သူကိုရောက်မှာမဟုတ်လားဟုတ်ပါဘူးအမေအဲ့လောက်တော့ပေးဟုတ်တော့လားနော်အဲ့လိုဆိုတော့မျှတယ်ဗျာသူတို့နဲ့ကိုယ်နဲ့ပြီးတော့မျှပါတယ်နော်အဲ့လိုမျိုးလိုမျှတာမျိုးလိုအာလောက်တာတကယ်ကိုမျှတာတယ်လို့ပါဗျာနော်ဟုတ်ပါဘူးအဲ့ဒါဇေယောကြတဲ့သူလည်းအဲ့ဒါတော့သိမသိဘူးပေါ့ဗျာနော်သိမသိဘူးဆိုတာလည်းပဲဟောကျုပ်တို့ဘာသာရေးကိုပြအောင်ဖြတ်နိုင်ပြီလို့ဆိုရင်အဲ့ဒါကိုလည်းသိအောင်လုပ်ပါပဲဗျာနော်တော်ပါဘူးဗျာအဲ့ဒါကိုသိရင်တော့လေလူကဖြူသွားမှာတော့တမန်ပါဗျာဖြောက်ပတ်သွားပါဗျာနော်တော်ပါပါဗျာအဲ့ဒါလိုပဲဝဲနေကိုကဒါတရောက်တာဟာတော့ဒီသမီးရောက်တာတော့ငါ့အတွက်အာဘာလို့ဖြစ်တယ်ဘောပဲဆိုတော့ရတယ်ပေါ့အဲ့လိုမျိုးကတော့မကြိုက်ဘူးပြန်တော့ဟုတ်ကဲ့တကယ်တော့ကိုရောင်းတာဟာသူတို့အတွက်ရောင်းတာဟုတ်ကဲ့သူတို့အတွက်ရောင်းတာဘယ်လိုဖြစ်လဲဘာလို့ပဲဆိုင်ယူရတာလဲဆိုတော့ဟာပုစံမီရေကတော့ပုစံနေပါသွားပြီသူတို့ကယော့သွားမှာဘောဟာယော့မှာပေါ့နော်ယော့ကိုလည်းပဲအလုံးလုံးနေရတာဆိုတော့ယော့ကြည့်ချင်ဘူးအဲ့သူတို့လည်းပဲသူ့ကိုသာအကြည့်ရမယ်ဟောတော့သူများတွေရောင်းတာဆိုတာဆက်ကိုကတကယ်ကိုးစီတာနဲ့ချက်ပြုတ်ပြီးရောင်းတာဆက်ကြတယ်သိလည်းပဲနင်းနေပါပါရေလို့မဟုတ်ဘူးလေသူစားကြစီဆိုတဲ့ဘောမျိုးပေါ့နော်အဲ့လိုမျိုးလို့ဆိုတာတကယ်ရောင်းတာအဲ့လိုရောင်းအောင်ပါအဲ့လိုရောင်းတာကိုအာငါသမီးရောင်းရင်တော့ငါမျက်လောက်တယ်ဟာပေါ့နော်အဲ့ဒါရတော့အဲ့မြက်လောက်တဲ့ဟာလို့ဆိုရရတော့မကောင်းဘူးလို့ပြောကြတာနော်အဲ့ဒါကိုယ်တိုင်ကိုကမြက်လောက်တယ်ဆိုတာဘုသူ့ဘဝအများကြီးပါဆိုသူတို့ဘဝအများကြီးပါဟုတ်ကဲ့လောဘဖြစ်သွားတာဟုတ်တယ်သူတို့ဘဝအများကြီးပါလို့ပြောတကယ်အများကြီးတာပါမဟုတ်ပဲအမှန်တမ်းကတော့ကိုယ်လုံအားနဲ့ဒီပစ္စည်းတန်ဖိုးနဲ့အဲ့ဒီဘုံမှာမှတင်ပြီးတော့သူတို့ဝယ်စီရမှာမဟုတ်လားဟုတ်ပါဘူးဩအဲ့ဒါဆိုမှဒါဖျက်တာပါမဟုတ်လားဖျက်တာပါဟုတ်ဆိုကိုလုတ်အားနဲ့အဲဒီပစ္စည်းရတံမိုးနဲ့ကိုဈေးတင်ပြီးဒါလားပေါင်းပြီးဈေးတင်ပြီးဒါလားသူတို့အဲ့လိုနဲ့ဝယ်ပါလို့ဆိုရတယ်ကြာအဲပစ္စည်းကြီးကလည်းပဲပစ္စည်းဝယ်တဲ့အတွက်ငွေကြေးလည်းမရှုံးဘူးဟုတ်တယ်လားဟုတ်ပါဘူးဒါကဒီပစ္စည်းကိုအဲဒီကနေ့အဲ1000နဲ့ဝယ်ထားတယ်တဲ့ပြန်ကြရင်အဲ့တတောင်းကလည်းနည်းနည်းငွေတိုးပါမဟုတ်လားဗျာတိုးပါအဲ့အဲ့လိုမျိုးလို့ဆိုတော့တဲ့ပြန်လည်းရောင်းအောင်ကျင်မရောင်းတော့ပါတစ်ခါခါလည်းရောင်းအောင်ကျင်မရောင်းအောင်ပါဗျာနော်အဲ့တော့ကုတ်ငွေအိတ်နေတာလေးလည်းပဲတနည်းအတိုးလည်းတင်ပြီးပြီပေါ့နော်တင်ပါအပြီးတော့ကိုယ့်ရဲ့လုံအားကလည်းပဲအဲ့ဘုံမှာတင်ပြီးပြီပေါ့နော်ဒါနှစ်ရက်သုံးရက်လေးရက်ဆိုရင်ကိုလုံနေရတယ်ပါမို့လားတင်ပါအဲ့ဒီဟာရဲ့အာလုံးနဲ့အဲ့ဒီပစ္စည်းရဲ့တံပိုးနဲ့တင်ပြီးမှဝယ်သူ့ကိုရောင်းတာမဟုတ်လားဟုတ်ပါတယ်အဲ့ဒါတော့အမျက်လူချင်းကိုရောင်းတာမဟုတ်ဘူးပြန်တော့မြတ်တောင်ရောင်းတာပဲနော်ဟုတ်ပါအဲ့လိုဝင်နေမြတ်တောင်ရောင်းတာမဟုတ်ပဲနဲ့ကိုယ်ကတခါတည်းသာကိုရဖို့ရအတွက်ကဒါကတော့မြတ်ကိုမြတ်တယ်ဟာသိမြတ်မှာဟာလဲဆိုလို့ရောင်းတာမဟုတ်လားဗျာဟုတ်ပါအဲ့အဲ့ဒါဆိုရင်လည်းပဲသူ့ရဲ့အဲ့ဒီလိုမျိုးလိုလွန်ကျူးတဲ့စိတ်ဓာတ်ပေါ်များတော့သူ့ဘဝငါအများရမှာငါစီဝယ်သူတွေဘဝတင်ခါအပြည့်ယူမှာကဲအဲ့လိုမျိုးလိုဖြစ်တဲ့အခါကျတော့သူကလွန်ကျူးတာပေါ့နော်ကျူးရပါဘူးဘုသူ့အိတ်ထဲအရေကိုကနှိုက်ယူတာမဟုတ်ပဲသူကကပေးကျင်လာအောင်ကိုကိုလွန်ကျူးလိုက်တာလေနော်ဟုတ်ပါဘူးအဲ့လိုလွန်ကျူးတဲ့စိတ်ဓာတ်ကဝိဘက်ဖြစ်မှာနော်ဒီလိုပါဖြစ်ပါတယ်ဗျာဝိဘက်ဖြစ်ရင်အဲ့လွန်ကျူးတဲ့စိတ်ဓာတ်ရဲ့ဝိဘက်ကအတူဘောကျင်တဲ့တိတ်အဆင်မပြေနိုင်အောင်ဖြစ်မှာနော်ဖြစ်ပါတယ်အဲအတိတ်အဆင်မပြေနိုင်အောင်ဖြစ်ပြီဆိုရင်သူ့လောကလည်းတိတ်မငြိမ်းချမ်းတာဖြစ်မှာပါဗျာနော်ငြိမ်းချမ်းတော့ဘောဟုတ်တယ်အဲ့ဒါလို့မဖြစ်ဖို့ရမှာတော့တကယ်ကိုကိုသာသူ့မှာလိုတာပဲမဟုတ်လားဥပဒ္ဒုအတိတ်တထဆိုလို့ရှိရင်သူတော့ထွက်ခင်တော့ဟာသူကြီးွားဖို့အတွက်လုပ်နေရတာတော့ထွက်တဲ့အခါကျတော့လူတွေအာငါတည်ဖို့တာတော့ဖြစ်သူတွေအကျိုးကိုအများကြီးမဟုတ်ဘူး
အကျိုးကိုမများဘူးလို့ဆိုတာတော့အာတည်ဘူးလားမလုပ်တော့ပဲနဲ့သူတို့အကျိုးများတဲ့အဖြစ်လောက်ရောက်တဲ့အဖြစ်အထိအတိတရားတွေသာတော့ရှာတာကောင်းတယ်ပေါ့နော်ပြန်ပါဗျာအဲ့တော့တော့ထွက်တာပဲလေဟုတ်ပါဘူးတကယ်အဲ့ဒါကိုမြောက်ကြည့်တာဗျာနော်ပြန်ပါဗျာဘာလို့ဆိုတော့တကယ်အဖြစ်ကိုမြောက်မကြည့်ဘူးဖြစ်လေသူတို့အတိတရားလည်းပဲသိရှိတာပေါ့နော်ဟုတ်တယ်ဗျာအဲ့တကယ်အဖြစ်တရားကိုမြောက်ကြည့်လို့ရှိရင်ကဲပြီပါပဲဟုတ်လားဟုတ်ပါဘူးအဲ့အဲ့လိုနဲ့သူတော့ထွက်တာလည်းဘာမှမရဘူးကျဘာမရတော့ထွက်တာနေပြန်ထွက်တယ်ကွာသူထွက်တာပဲပေါ့လေဟုတ်ပါဘူးထွက်တယ်နောက်တစ်ခါတော့ထွက်ခင်လူထွက်ခဲ့တယ်ရောပြန်ပါဘူးအလူဖြစ်ကနေလည်းထွက်ခဲ့တယ်လူဖြစ်ကထွက်ခဲ့တော့လေသူကဘာမရဘူးပေါ့လားလူပြန်ဟုတ်ပါဘူးအဲလူဖြစ်ကလည်းထွက်ခဲ့တယ်တော့ဖြစ်ကလည်းထွက်ခဲ့တယ်ဆိုတော့သူကယူသားသားကြီးပြန်ပါဘူးဟုတ်တော့ပြန်ပါအဲလူဖြစ်ကလည်းထွက်ခဲ့တော့ဖြစ်ကလည်းထွက်ခဲ့တယ်ဆိုတော့သူဘာမှလိုချင်တာလည်းမရှိဘူးလိုချင်တာလည်းမရှိဘူးเนาะပါဗျာသူသူဖြစ်ရဲ့ကလေးလေးလို့ဟောတော့ပြန်ပါဒါဖြူစီဆုံးဖြစ်ကိုရောက်သွားတာအဲ့တော့ဘုရားပြောတာလည်းဒွေးမေဘေခွေအတာအမင်းတို့အစွန်းနဲ့ရကိုမမီဝဲကြတယ်လို့အတီးပြစားကြီးကိုပြောတာမဟုတ်ပါဘူးဟုတ်ပါတယ်ပြစားကြီးကိုပြောတယ်ဆိုတဲ့ကြောင်ဒါသူအတိနဲ့ပြောတာတော့ဟုတ်တယ်ဗျာဒီအစွန်းနှစ်ရက်ကိုသူမမီဝဲတဲ့အတွက်သူဒီအရိယတရားသိသွားတာဗျာနော်ဟုတ်ကဲ့အဲဒီအရိယတရားသိသွားတဲ့ခါကျဒီအရိယတရားကိုသူများကိုဟောခြင်းမျိုးဆိုတဲ့ခါကျတော့ကဲအဲ့လိုပဲဟောပါမယ်မဟုတ်လားဗျာဟောကြပါဘူးမင်းတို့ကတကယ်လို့အစွန်းတရက်ရက်ထဲမှာမင်းတို့ညှိနေသေးတယ်ဆိုရင်ဟုတ်တော့လားနော်မင်းတို့အကျိုးကမင်းတို့ကကြည့်နေဥပ္ပါဟုတ်တော့လားနော်ဒီမှာအဲ့တော့မဟုတ်လည်းပဲတခါလဲအဲမင်းတို့ကဘာမှကိုအဲ့လိုမျိုးလို့မင်းတို့အကျိုးကြည့်တာကိုမဟုတ်တော့ပဲအကျိုးကြည့်တဲ့စိတ်ဓာတ်မျိုးမပေါ်အောင်ကိုမင်းကပရမတ်တွေကိုရှုနေမှာလုပ်နေတာတွေပေါ့ဗျာနော်ကဲအဲ့လိုဆိုရင်တော့ကိုယ့်ကိုယ်ကိုအကျိုးများဖို့လဲလူကတတ်တယ်တော်တဲ့နေရာကျကိုယ့်ကိုယ်ကိုအကျိုးနည်းဖို့တောင်တတ်တယ်ပေါ့နော်ဟုတ်လို့ဆိုတော့ရုပ်ကြည့်တယ်ဆိုရှင်ဘာမှဒီကြောက်စရာလည်းမကြည့်ဘူးရနော်မမောစရာလည်းမကြည့်ဘူးရနော်ဟုတ်ပါဘူးတကယ်တော့ကြောက်စရာလည်းကြည့်ရပါဗျာရှင်ပါဟုတ်ပါနော်မကြောက်တတ်တာမဟုတ်ဘူးနော်ကြောက်တတ်ပါမမောစရာလည်းကြည့်ရပါဗျာနော်ရှင်ပါဒါတော့မမောစရာပဲလို့သိတယ်ဒါပေမဲ့ငါမမောနေလို့ဘာလို့မှလဲသာကြောက်เสียရလို့ပြည်တယ်ဘုရားတော့ငါဒီလိုမျိုးလို့ရှင်းပြရမှာပဲလို့ပြည်တယ်ဟောရနော်မကြောက်တတ်တာမဟုတ်ဘူးဟုတ်နော်မမမောတတ်တာလည်းမဟုတ်ဘူးပြရမှာမဟုတ်လားပြရမှာပေါ့အဲအဲ့လိုမျိုးလို့ဆိုတဲ့ခါကျတော့ခုနပြောသလို तू ကနေပြီးတော့အာငါတကယ်တော့ဘယ်မှဖြစ်ဘူးပေါ့ငါဘာမှမရှိတာမဟုတ်ဘူးပေါ့အယုံကြည်ချက်နဲ့ငါလုံရပါဘူး။ဘာယုံကြည်ချက်နဲ့လဲလို့ဆိုကြည့်ရယ်။တကယ်ကြတော့လူတွေမှာအမှန်ကိုမရဘူး။ဟုတ်ပါဘူး။အမှန်ကိုသူတို့အဲကာအိတ်ရှင်မင်းကြီးဖြစ်နေအုပ်ချုပ်နေလည်းမရဘူး။အဲဒီဆိုတော့ဒါတော့ဖြစ်မလုံပါလေလို့ပေါ့။ကြိုးမမြောက်ဘူးလား။အကောင်းဆုံးလူလောကကြီးမှာအဲ့လိုငါဘေးရအာဏာနဲ့အုတ်ချုပ်တာမဟုတ်ပဲအရှင်မင်းအာဏာနဲ့အုတ်ချုပ်တာမဟုတ်ပဲတကယ်အမှန်သဘောတရားအာဏာနဲ့အာဏာမဟုတ်တော့ဘူးရနော်သဘောတရားအမှန်နဲ့သူတို့ပြောပြီးသလားဒါတခုတော့မလုပ်ကြဘူးဒါလေးလို့လို့ရှိရင်မင်းတို့ဘာလို့ဖြစ်မှာလဲဆိုတာမျိုးပေါ်ရနော်အဲ့လိုမျိုးလို့လူလောကကိုသူကနေပြုစုစောင့်ရှောက်ချင်တာပေါ့လားဟုတ်ပါပြုစုစောင့်ရှောက်လို့ဘုံလို့သူကထမ်းလည်းမနေရဘူးပိုးလည်းမနေရဘူးဟုတ်တော့ဟုတ်ပါเออท่านเลยไม่เนียบโบ้เลยไม่เนียเลยด้วยตูเลยไม่เนียน่ะอูยาเนาะโอเคตะเกร้ออมิตรดาดีโหยาดาดีโหหมอผู้ยาเนี่ยอตูบอกได้เลยพี่เออตูบอกด่าเลยยาตูก็จี้ไล่เลยอ่ะหุดฮะดีโหหมอผู้อ่ะเออฮอดาตูติดาอยู่สิเนาะแล้วกูอ่ะตูรู้อโจเตบูเลยลูกอ่ะสัวล่ะตูด่าวินีโกกูท่านเนี่ยแล้วไม่รู้จริงมั้ยท่านหญ่นปะไล่ตานี่แหละท่านหญ่นปะไล่เลยสัวอมันโหปะไปဒီလိုဆိုဒီအမှန်လန်းကိုဟိုတစ်ဖက်သူတွေကမြင်သွားပြီဆိုရင်ကဲသူတို့လည်းပဲအဖ
ါတဲ့အဲ့ဒီကနေလွမြောက်ကုန်မှာမဟုတ်လားဗျာလွမြောက်မှာဟုတ်အဲ့ဒါဆိုလွမြောက်ကုန်မှာဖြစ်တယ်ဆိုဩတကယ်တော့ငါဒီလူလောကရဲ့အကျိုးဒီလိုမျိုးလိုကြာခွေမယ်ဒီလိုမျိုးလိုထမ်းဆောင်မယ်ဒီလိုမျိုးလိုကိုလမ်းညွှန်မယ်လို့ဆိုရင်အသိတဲ့တွန်းနေပြောငါဒီလိုမှလုပ်နေတာပဲဗောနော်အဲ့ဒါမင်းကဘယ်လောက်သိတတ်ရှိလဲနဲ့တခါဒီသိတတ်ထားကိုမေးမယ်ဆိုရင်သူသိတတ်ရှိတာကိုပေါ်ပြတဲ့အနေနဲ့ဆိုတော့သူမြေကြီးကိုလည်းညှို့ထိုးပြတယ်ဆိုတာပဲဟုတ်ပါဘူးငါရဲ့ကောင်းမှုဖြစ်တယ်ကောင်းမှုဆိုတော့အဲ့လိုမျိုးလိုစိတ်ကူးကောင်းမှုကောင်းမှုလို့ပြောတာပေါ့ဗျာနော်အလူလောကရဲ့အမှန်တရားပြီးဖို့ရဟာအရှာပဲလို့ဆိုရတယ်အဲ့လိုစိတ်ကူးကောင်းတာတကယ်ကိုကောင်းမှုအစ်စ်ပဲပါနော်အဲ့ကောင်းမှုဆရာဘယ်လောက်ထိခိုင်ပါတယ်လဲဘယ်လောက်ထိကြီးကြီးမြတ်တယ်လဲဟုတ်ပါတော့ဒီကြီးကိုသူလည်းညှို့ထိုးပြတယ်လို့ပြောတယ်ဆိုလိုတာကတော့သူ့ကိုတစ်ဆယ်ချောက်တယ်ပြီနော်ခုနကလည်းခါတဲ့စစ်တပ်ကြီးကနေပြီးတော့သူ့တိုက်တယ်ပြောနော်ပြင်းနေပြီမျက်စိနဲ့ပြင်းနေတော့လည်းပဲငါဘာမှမရှိတာမဟုတ်ဘူးမမရှိတာဒါတော့ဟဲ့ဟိုမြေကြီးခိုင်ပါတယ်လို့ငါရဲ့အဲ့ဒီရှိနေတဲ့စိတ်ဓာတ်ကခိုင်ပါတယ်ပေါ့ဗျာနော်ကဲအဲ့လိုပြောရတာဆိုတော့ကြာအာလို့တရားရဲ့တကယ်အဖြစ်ကတော့တော်တော်ကိုခါတယ်ဘာလို့ဖြစ်တာလဲလို့နော်ဟုတ်ဆိုသူ့ရဲ့ယုံကြည်ချက်ဟာဒီမြေကြီးလို့ပဲရွေးဘူးပေါ့ဗျာဒီတန်းခံရတယ်မရွေးဘူးမပြည့်ဘူးအဲလိုမျိုးလိုဖြစ်တယ်လို့ဆိုရတာဟောဒါသူရဲ့ဒီခုနကအစွန်းနှစ်ခုကနေလွတ်တဲ့အတွက်သူ့ဒီမှာပေါက်လာတဲ့အတွေးတော့အစွန်းနှစ်ခုကလွတ်တဲ့အတွက်ပေါက်လာတဲ့အတွေးဆိုတော့အာဒီလိုဆိုရင်ဆိုတော့သူ့ငယ်ငယ်တုန်းကအဖြစ်ကိုပြန်ရောက်လေအဲ့အရာပြန်တွေးတာပဲဗျာနော်ဟုတ်ပါတယ်အရှိတိုင်းတွေးတဲ့အခါကျတော့တကယ်အရှိတိုင်းမြင်တဲ့အခါကျဗြဟ္မိစိမဝတိဝတာလောင်းတော့သူရောက်တာပဲခေါ်တာရောက်ပါတယ်အဲ့တကယ်လူတွေပါအဲ့ဒီအဖြစ်ရောက်ကြဖို့လိုတာဗျာနော်ဟုတ်ပါတယ်အဲ့တော့အဲ့ဒီဇီကိုရောက်နိုင်ဖို့ရာတော့ဒီနေ့လူတွေဖြစ်တော့ကိုလိုပါသေးရဲ့လို့ဆိုပြောရပါတယ်နော်ဟုတ်ပါတယ်ဝေးပါသေးရဲ့လို့ပြောရပါတော့နော်ဘယ်သူမှဆိုလို့လို့ဒါနင်းနေလို့တယ်ญาญาย่าเลยสรุปลูจินะหุล่ะเนาะตะแกงาลุตะหลอกเวย่ามาโหอย่าเนาะโอเคครับอะลุตะหลอกเวย่ามาสรุปแท้กูอ่ะกูลุตะหลอกย่าได้หาเนี่ยแหละตุท้องสารย่าสรุปคิดว่าเนี่ยแม่ตาราไม่ชื่ออยู่อย่าเนาะไม่ชื่อหรอกเออแม่ตาราไม่ชื่อได้ขะจ้าไอ้ย่าราเลเนี่ยน่ะไม่ต้องหลอกบ่อูซวยหลอกบ่อูตาตอกหลอกบ่อูอย่าเนาะအဲ့လိုမျိုးလိုဖြစ်တာကတော့အဲ့တကယ်လို့သုံးလောက်နေတယ်ဆွဲလောက်နေတယ်စားတော့လောက်နေတယ်လို့ပြောတော့အဲ့ဒါအသိတော်ဖြစ်ဦးနေမှာပေါ့နော်အခုတော့သူကပိုးလို့ခြင်းပဲဟုတ်ကဲ့အပ္ပဒုဘလောက်ရတယ်သူအားကြတယ်ဆိုတာဖြစ်တယ်မဟုတ်လားအားကြပါကြအားကြတယ်ဆိုတာအဲ့ဒါမျိုးကိုလိုခြင်းတယ်လို့ပြောတာပါပဲကတော့ဟုတ်ပါတယ်ကူသွားပြီနော်ဟမ်ကူသွားကူသွားပြီနော်ဟုတ်ကဲ့ယောဂယောဂကူသွားပြီဟုတ်တယ်အဲလိုမျိုးဖြစ်တာဆိုအာဒါကြီးကလည်းသူ့လိုပဲတကယ်မှားလွန်းနေတယ်ပေါ့နော်ဒီမှားလွန်းနေတာလည်းပဲမစွန့်လွတ်ကြည့်လို့ရှင်တော့လေဒီမှားတာမသိဘူးနေပါလားညာနော်သိကြပါဘူးခင်ဗျသူကဒီအရှင်မင်းဖြစ်ကနေစွန့်လွတ်တာပေါ့ဗျဟုတ်ပါစွန့်လွတ်ပြီးတော့သူကဒီဟိုတဲ့ငိုပြားထုတ်တဲ့ပြဿနာကိုလှည့်လဲလိုက်တာ哦เนาะအမှန်အဲ့ဒါဆိုတဲ့အခါကျတော့သူ့ရဲ့အဲ့ဒီလိုမျိုးလိုအဖြစ်ကိုသူသိတာ哦เนาะအာဒါကြီးကတော့မကောင်းဘူး哦เนาะမကောင်းဘူးလို့ဆိုတာသိရတယ်ကျတော့ပြောလို့ရတော့သူ့အနေနဲ့ဘာဖြစ်ခြင်းလဲဆိုတာလည်းမဖြစ်ဘူး哦เนาะအရှင်မင်းကနေပြီးတော့ဒီအတန်တသတ်တို့ဆိုလို့ရှိရယ်ลูกอภิဖြစ်တယ်ဟာလေသုဒ္ဓရဏပါဟုတ်ပါဘူးသုဒ္ဓရဏအာတတကပြင်သာရကပြင်သာရပြင်သာရကနေပြီးရှင်းမင်းညာတော့ပြင်ပါဘူးသူကတော့အိမ်ရှင်းမင်းကလေးပေါ့နော်ပြင်ပါအိမ်ရှင်းမင်းကလေးဆိုတော့အဲ့တော့ဒေဝတာနဲ့ပေါင်းပြီးပြီဟာလာ
အမဲအရှင်မင်းနဲ့မနေနဲ့ကွာမင်းအရှင်မင်းလို့ပေါ့နာဖျားလို့ပဲပေါ့အဲမင်းနဲ့ကလည်းဆရာတပည့်ပေါ့နော်ဆရာတပည့်လို့ဆိုငါမင်းဆရာမင်းရတဲ့ခါတဲ့လူမအုပ်ချုပ်တဲ့လူပေါ့နော်အဲဆရာနဲ့ဒီအုပ်ချုပ်တဲ့သူကတော့ခေါ်ရမယ်ဗျာသဘောတရားသမားနဲ့ဒီဟုတ်ပေါ့ပါတီတာကိုထမ်းဆောင်နေသူပေါ့ဗျာเนาะအဲသူကဒီကလေးတွေအုပ်ချုပ်ရတဲ့သူကိုကတော့သဘောတရားသမားပေါ့เนาะဒီရက်ကသဘောတရားသမားလုံးပါပေါ့နော်ဘယ်လိုတော့အုပ်ချုပ်ရေးသမားလုံးခိုင်းတာပေါ့ဗျာဟုတ်တယ်သာတသက်ဆိုတော့ကဲသာတသက်ဆိုလို့ရှိရင်သူ့ဖေကိုဒါလည်းသူ့ရှင်မင်းဖြစ်နေပေးပါလို့ဆိုတယ်ဗျာပေးတာပဲပေးတယ်ပေးတော့လေဟာသူပေးလို့မင်းယူရတယ်ပြီးမလားกว่าပေါ့ပေးအဲ့ဒီပေးရင်ကိုတမပြည့်ရင်တော့ကြာကြတော့မင်းဟာတော့မဟန်သေးပါဘူးသူပဲလက်ထက်ရနေတော့ပြန်တောက်သွားဘယ်လုံးလဲပေါ့နော်အဲ့ဒီဥဒ္ဒကပြောတာကြာအဲ့လိုသူဘယ်နဲ့လုံးမှာအဲ့လိုတွေ့တော့မင်းကိုယ်တိုင်ကအာနာရှိရပြီဖြစ်ရမှာပေါ့နော်မင်းကိုယ်တိုင်ကအာနာရှိရပြီဖြစ်ရမှာဆိုတဲ့ကြာသူ့ဖေကိုဖမ်းချုပ်ဟုတ်လားဖမ်းချုပ်ပြီးတော့ကားလည်းအချုပ်ထဲမှာထည့်ထားပေါ့နော်ချုပ်ထဲမှာထည့်ထားလဲဟုတ်ဒီပါတရားကိုတည်ဘူးပေါ့နော်ဟိုကအဲမတည်တဲ့အခါကျဘယ်လိုလုပ်တယ်ညာလည်းလုပ်တယ်ဆိုတော့ပြောကြတာပေါ့နော်အဲသူလူသားတော့တကယ်တော့သူတို့ရှေ့ကတော့ညှော်တာပဲဗျာနော်ဟုတ်တယ်ဥပမာလို့ဗျာသူမင်းအောင်လိုင်းကြီးပေါ့မင်းအောင်လိုင်းလို့ကမဟုတ်ပါဘူးကိုမချောလို့တော့ပြောပါပဲเนาะပြောရတယ်ဟုတ်လို့ဆိုတော့တက်ကလည်းတိတ်မကြည့်သေးဘူးမဟုတ်လားဥပဒေါ့ညွန့်ထွေတော့ပြောမှာမဟုတ်တော့ဘူးเนาะဟောဆိုငါတို့ကအိုလှပြီပဲပေါ့เนาะသူကလည်းဒါအိုလှပြီဆိုမကြားခင်သိရတော့မှာပဲပေါ့เนาะအဲ့လိုဆိုတဲ့အခါကျမတို့ရှိတာလည်းစားလို့ပါရင်တို့မသိဘူးလူလေးပေါ့ဗျာเนาะအဲ့လိုပြောပါเนาะအချောဆိုရင်မဟုတ်ဘူးเนาะဒါတနေ့တော့ပြောတာကြားရတယ်ပါလားမေးသေးပေးဆက်ကြရတယ်သိတရားလောက်ပြရတာအဲ့ဒါဝယ်ရမှာတဲ့ဟုတ်တော့လားနော်အဲ့ဒါဝယ်ပြီးမှသူကဆေးဥထောင်းပါပေါ့နော်ဆေးဥကထောင်းခွေးတွေပါလေခွေးစိတ်သူကတော့ခွေးစိတ်ပြရတယ်ဗျာပုံးလေးကိုတိုးတက်မှုကိုမျောတဲ့အကြောင်းပြောပါတယ်နော်မျောပါလေတဲ့အဲကျုပ်တို့ကတော့ဘာမှပြောကြမရှိတော့ဘူးနော်ပါဗျာဆရာလေးတော့ဘလောက်မျောလဲမျောလဲမသိဘူးနော်ဟုတ်တယ်ကျွတ်တို့တကယ်ကိုမျောကြမရှိပါဘူးညာတော့ရှိပါဘူးခင်ဗျာဟိုလေသူကသေးသေးတော့ပါပဲကွာတဲ့လေဒီလိုပဲဖြစ်တယ်ပေါ့ညာတော့တော်ကမျောတာကသားလေးသမီးနှစ်ယောက်ရှိဘူးသူကအဲဟုတ်ပြီသားလေးသမီးလေးပြန်စားပါဟိုလေဒါသမီးလေးအိမ်တော့မကြသေးတော့သူကလှုပ်စားရအောင်လို့သူ့ကိုမျောပြရလှုပ်စားအောင်ပါဘူးလို့ဆိုတယ်သူကိုယ်တိုင်ကွာလှုပ်တတ်နေတော့ဟုတ်လားကွာတောင်လှုပ်တတ်တာမဟုတ်ဘူးသူပြောကြတယ်ပေါ့နော်ကွာလှုပ်တတ်တော့သူ့ခံမိတာပါဆူရာတော့အဲ့လိုမျိုးတွေကလည်းပြောမစင်တော့ကိုယ်စီကနေပြီးတော့ဒါရှိတဲ့စိတ်ဓာတ်တွေပဲเนาะအဲ့စိတ်ဓာတ်ကပုံမှန်စိတ်ဓာတ်လားလို့ဖြစ်တော့အဲကိုယ်ဘွားကိုမျောနေရတာကြီးကလည်းတိတ်ပုံမှန်တော့မဟုတ်ဘူးနော်ဟုတ်ပါဘူးဘုရားစိတ်မောပါတယ်စိတ်မောမောရမှာပဲမောနေတဲ့အတွက်လည်းပဲလူတွေမှလည်းခက်ကြတာပဲเนาะကိုယ်ကနာတော့ပြန်သွားတယ်မဆိုရမထုတ်တော့ပါတယ်เนาะအဲသူတို့ကတခါတည်းပဲလို့ဖြစ်တယ်ညာလို့ဖြစ်တယ်ဆိုသူပြောသွားတာပါပြောသွားပါတယ်အလုတ်ကမဖြစ်လို့เนาะအလုတ်ဖြစ်မယ်ဆိုရင်သူတို့လည်းပဲတခါတည်းဖြစ်ချင်နေပါဗျာเนาะဖြစ်ချင်တာပေါ့ခင်ဗျာအခုလိုမျိုးလို့အဲခရယ်တဲ့ဟင်းဒီကြီးရတဲ့တာငါနဲ့ကိုအဲတာငါဝယ်စားတာလဲဟင်းဒီရစားတာလဲတိတ်ခွာပါဘူးတဲ့သူပြောသွားတာပေါ့ပြောသွားပါတယ်အဲ့လိုဆိုတော့ဆက်ကြတော့သူတို့အဲ့လိုမျိုးလို့ဖြစ်လို့တော့တကယ်တော့သူဖြစ်ချင်တာကတော့တိုးတက်ပြီးဖြစ်ချင်ပါဗျာနော်ဖြစ်ချင်ပါပါဗျာအဲဒါဥပမာခင်ဗျားတို့ဆိုရင်ကတော့အာကတို့ကလည်းကြီးလာပြီပဲပြီးတဲ့တော့ပါတိုးတက်ပြန်ဖြစ်ရပါတော့ဦးတက်ထားဖြစ်ပါမို့လားနော်ဖြစ်ပါတော့ဗျာဟုတ်တယ်တကယ်တော့အဲဒါကုနာပြောတဲ့ဟိုတဲ့တရားစီကိုရအောင်ပြောအောင်ပါဗောနော်ဖြစ်ပါဗျာအဲ့လိုမျိုးလို့လူဒီမှာဘာတွေဖြစ်ထွန်းလာမှာမပါဖြစ်အောင်တော့လုံးမှာဟုတ်တော့ပါနော်ပြန်ပါဗျာအဲ့လိုမျိုးကလည်း
မရှိတာလည်းပဲအဲသူ့အနေနဲ့ဖြောက်နေရောပါဗျာနော်ပြန်ပါနော်အဲ့လိုတဲ့ငါအဲ့လိုမျိုးလိုဖြစ်တာကြီးကိုကငါစီမှာစိတ်တက်ပြဲကြွနေတာဖြစ်တဲ့မကြိုက်ပါဘူးငါတော့ဖြစ်ထွက်လီဝင်လေနဲ့ပဲငါနေပါမယ်ပတိပဲငါသိနေပါမယ်ဟောဒီလိုဟာလည်းမကောင်းဘူးလားမကောင်းပါဘူးခင်အဲ့ဒါလည်းမကောင်းလို့ဆိုတာအစွန်းနှစ်ခုပဲနော်ပြန်ပါအဲ့လိုစိတ်တက်ကတော့ထားတယ်စိတ်တက်ထားတဲ့ဟာကြီးကိုငြိမ့်ကြမဟုတ်ပဲနဲ့တခါတယ်ဟုတ်လားနော်ပြန်ပါအဲ့လွန်ကျူးတဲ့ငြိမ့်ချက်ကြီးနဲ့ငြိမ့်တာပေါ့ဗျာမတိလို့နေဘာလို့သိရပါလို့နော်ဟုတ်ပါလားကိုယ်သက်ရှူနေတာကြီးကိုဘာလို့မှားပါလို့နော်ဟုတ်ပါလားအဲ့အသက်ရှူနေတာကြီးကိုမမှတ်ရင်စိတ်တက်ကလည်းโอ้กูดีกูกูมาโอ้ยนะโอ้กูดีกูกูรู้สิไอ้ผิดขึ้นน่ะเนี่ยไง่ไหนวะนี่ถูกป่ะเนี่ยไง่ไหนเนาะไอ้ถั่วลิวินลีเนี่ยไปหาหนีบ่เบ้บ่เนาะใช่มั้ยไอ้ดอหมูเลยบ่ามันไม่ใช่อายุผิดเด้อายุบ่ามันอายุไม่ใช่เด้อหาโอ้เว้ยหาอายุปุติบ่เบ้บ่ถ้าเราอากาศอายุเนี่ยหนีอ่ะบ่เนาะใช่มั้ยโอ้ถ้าแล้วเว้ยตุลวนน่ะเว้ยบ่เนาะถูกป่ะအခုတော့ဒီသူ့အနေနဲ့ခါတယ်ဟုံးဟုံးဟုံးနဲ့ကိုထပြီးဖြစ်ထွန်းသွားခြင်းလေဆိုတာလည်းလွန်တာပဲကနော်လွန်ပါရဲ့ဟောအဲ့လွန်တာနှစ်ခုမရှိတာဟာတော့ဖြစ်ဒါအလွန်နှစ်ခုပဲလိုက်တာအစွန်းနှစ်ခုပဲတာပဲမဟုတ်လားဗျာဟုတ်ပါရဲ့အဲ့အစွန်းနှစ်ခုကိုပယ်နိုင်တဲ့အနေစားရှိတာဟာဖြောက်မှတ်တဲ့စိတ်ကြပါလေဗျာနော်ဟုတ်ပါရဲ့တော့ကျုပ်တော့အောင်းမိတယ်ဟာလို့ဒီကြတော့လူတွေမှာလို့တက်လက်နေနေကြီးမှာ깟ပါလားလို့နော်အဲအသက်ကြီးတဲ့ခါကျတော့ဘာဖြစ်ချင်းလဲလို့စားတယ်လို့ပဲကိုကိုတိတ်ပြီးဖြစ်တော့ဘောနော်မဖြစ်တော့ဘူးကဲအသက်ကတော့ကြီးပါရဲ့စားလို့တောက်လို့တဲ့ပိုက်ဆံမကြီးမှုတော့မရှိဘူးဆိုရင်လည်းပဲအင်းတို့ကအသက်သာကြီးရဲ့ဘယ်ဟာတော့ချူချာစားမှာပဲဟာပဲဟာတော့ချက်ပြောင်းပါပဲဟာတယ်လေဖြစ်မှာမဟုတ်လားညာဖြစ်ကြပါလေခင်ဗျအဲကိုစားလောက်တောက်လောက်တဲ့အနေသာတိအဲ့တို့သေးထိတော့ကတို့ကတော့စားမယ်ဆိုရင်တို့ရှိနေတဲ့ဟာလေးကနမတရာစားသွားတာဖြစ်ကြတယ်တို့လုံလောက်ပါရဲ့လို့ဆိုတာမျိုးလို့ဖြစ်နေတဲ့အနေသာရှိပါ깟ပါရာเนาะတင်ပါဗျာအဲ့တော့အာတို့တရားရကြမယ်ဆိုတော့လေအဲ့လိုတူပါပဲရမှာပါဗောเนาะဟုတ်ပါလားအဲတော့မို့ရင်တော့လည်းပဲไม่เปลี่ยนไหนจ๋าอูนี่หว่าเนาะไม่เปลี่ยนไหนจ๋าบ่ครับโอเคๆแกกูโตดแต่อ่ะโตดแต่เจ้าไปลงนี่หว่าเลยอ่ะเนาะลงจ๋าแล้วโอเคครับโอเคจุดๆที่กูยี้รู้ชาเนี่ยเอาทีหน้ามาจောက်เสร็จนี่ล่ะแกจ๋าพี่รู้ถ้าหุบแล้วเนาะครับกูโตดแต่ขึ้นน่ะแล้วพอล่ะโตดแต่ขึ้นแล้วพอครับโอเคไอ้တော့หาลงนี่จ๋าบ่เลยพ่อพี่นี่แหละไอ้แต่ลงนี่จ๋าล่ะครับลงนี่จ๋าครับအားလို့တကယ်သူတို့ကလည်းပဲတက်ချက်တာလို့နော်ပြန်ပါဘူးကိုကျောင်းလေးတကျောင်းပိုင်နေရပြီးတော့တော့တကျောင်းယူမယ်လို့ရှိရင်ငါယူမယ်ယူမယ်ဆိုရင်ဟုတ်ပါတော့ပြန်ပါဘူးအဲကျုပ်တို့တောင်မူကဟိုမှာလေးတယောက်ပဲယူရလေအဲ့ကောင်ကဟမ်မီလာမီလာလေဟုတ်မီလာမီလာနေတော့မြေကွက်တစ်ကွက်ကျုပ်တို့လူတွေကဆောက်ဦးလေရှိနေတယ်အဲ့ကလေးပါပြန်ပါဘူးဟောဒီနားမှာคืออะไรเจ้าบ่เนี่ยแต่กระโดดเราบ่ไอ้เจ้าเป็นหน้าหาเลยคือมีคนน่ะเออน่ะโจตุก็ลู้เนี่ยแหละอายุอ่ะแม้บาญาเนี่ยบ่เนี่ยคุณน่ะอ่าอยู่ก็บ่ลงมาลงมาโดดนี้อย่าแล้วไม่ใช่หรอกเข้าใจแล้วคุณเนาะตะแกซุเนี่ยติชาบุญนี่ตะบาคือลู้ขึ้นมาอ่ะเนาะลู้ขึ้นมาบ่เนี่ยအဲ့ရပြီဆိုမှသူကတခါလဲဘလိုလုပ်ကြည့်လို့လုပ်နေသူကြောက်ဖြစ်သွားပြီနော်ဟုတ်ပါဘူးအဲ့တော့မားလိုက်တာကွာလို့ရှင်းပြောတာကြီးလေးရလဲဆိုတော့အဲညာနေတရာတို့ဆိုကြောက်နေကိုခုနရှိနိုင်ရှိရှိရတယ်နော်ဟောတာမဆရာအဲ့လိုပြောတာဒါလူချင်းတာပဲနောက်ထပ်လည်းဒါလည်းလူချင်းတာပဲဟုတ်တယ်ပြီးတော့ဟာဟုတ်ဘူးဟောတာလို့ဘာလို့အဲ့လိုမျိုးလို့ကို့အတွက်အသုံးမတည့်တဲ့ဟာကြီးကိုအဲ့ဒါအတုံးချဖို့အတွက်လူချင်းနေလိုက်ပါလားမှန်ပါဘူးကွာနော်ဟုတ်ပါဘူးအဲ့တော့အဲ့လိုမျိုးလို့ဟာတော့လွန်ပါတယ်တာမန်လူတော်ပါလေခုနကို့သုံးလောက်ဆွဲလောက်တဲ့အနေသားတိတိတိနာဖြင့်အဲစားအမဲ့ဘွားတောက်အမဲ့ဘွားဝှစ်ဆရာတေးကြထဲကြမဲ့တဲ့ဘွားကို
မရောက်တော့ပါဘူးလို့ဆိုရင်ဥပမာမကြားပါဘူးဆိုရင်လည်းတင့်တင့်နဲ့အနေစားကြည့်တော့ဖြည့်ခုရမှာပေါ့နော်မှန်ပါဘူးတင့်တင့်နဲ့အနေစားတဲ့ပိုးပြီးကလာအကောင်းဆုံးခါရဲသိနေကို100 200 300 900အကုန်ခံပြီးဒီကလာကုရမျိုးတော့လည်းပဲကြိုက်ပါတော့เนาะဟုတ်ပါအဲ့လိုမျိုးလို့ခုတော့ကိုကအဲ့လောက်ဖူးတံမေးလို့လားလို့ပြောရမှာပေါ့เนาะမှန်ပါဗျာကိုကအဲ့လိုကြမ်းမာတော့သွားပါရဲ့ကြမ်းမာသွားတဲ့အတွက်အလုံးလုံးတာကြောင့်ဘုလို့အဲ့ကြမ်းမာအောင်ကုတဲ့ဝေကြီးမျိုးရအောင်ရှားနိုင်မဲ့နေထားရှိသေးလို့လားပြောเนาะအဲ့မရှိတော့ဘာလို့ကုရမှာเนาะဟုတ်ပါဒီပါပဲဒီဘောတူတော့အဲအဲ့လိုမျိုးလို့ဖြစ်ရမှာဆိုတော့ချိန်ဝတ်အတွက်လည်းတိတ်ကုန်ကြမယ်လို့တော့ပုံကောင်းတော့ပါဘူးကြာနော်ဒီမှာအဲ့လိုဆိုတော့အာလူမှာကျမရေးအတွက်လည်းပဲအဲ့လိုလိုတယ်လို့ရှိဘူးအနေစရာထိုင်စရာအတွက်လည်းတို့လိုတယ်လို့ရှိဘူးစားစရာတောက်စရာဝတ်စရာဆင်းစရာအတွက်လည်းတို့လိုတယ်လို့ရှိဘူးလို့ပြောတော့ဒါကွာအမြော်နေလာပဲလေဟုတ်ပါဘူးမြော်နေလာမယ်ဆိုစိတ်အထစိတ်အားကျနေတော့ပဲပေါ့နော်နေတော့ပါဘူးအဲ့လိုနေသွားလို့ရှိရင်ဒါအဲ့ဒီအစွားနေလွတ်လာတယ်လို့ပြောကြတယ်နော်မှန်ပါဗျာကဲအဲ့ဒီအစွားနေလွတ်လာရဘယ်လိုအစွန်းလွတ်အောင်ဆိုတော့ကပတိတွေစိတ်များလေးလို့ဖက်လီဝင်လေးတွေရှုများလေးလို့ခြိုင်လဲဒါလည်းအစွားမယ်မဟုတ်လားနော်မှန်ပါဗျာအဲ့လိုမရှိဘူးလို့ဆိုရဲသူကတော့ရူးဖြောက်နေနော်မှန်ပါဗျာတို့ရဲ့သိက္ခာထာအဲ့ဒီအစွန်းနှစ်ရက်ကိုသူစွန့်ခဲ့ပြီးရနောက်ပိုင်းကြတော့ဆက်ရက်ငါဘာမှမပိုင်တော့ပါလားငါဘာမှမရှိတော့ပါလားဆိုတော့သူလည်းဘူးယူသွားတာလို့ပြောရမှာကြာနော်ဟုတ်ပါပါခင်ဗျဟုတ်လို့ဆိုတော့သူ့ကိုခုနကတော့မန္တကြီးကနေလာပြီးတော့ပြစ်တိုက်ပြီးတော့ကိုသူ့နေရာကိုလာလူတယ်ဆိုတော့ပြတဲ့သူ့နေရာအဖြစ်ပြစ်ပြောက်ကရခင်းပေါ်မှာထိုင်တယ်ဟုတ်နော်ဘယ်လူပါလို့ကြာနော်နတ်ဆိုတာကြီးမြတ်တဲ့ပုဂ္ဂိုလ်ကြီးရယ်နော်အဲသိတ်ကြီးမြတ်တဲ့ပုဂ္ဂိုလ်တွေကပါတယ်သိတ်ကိုလည်းသူဘုန်းတွေပါလေလဲတန်းနေပါလေဒါကြီးရပါဘူးကြာကြီးပါသူနဲ့သူ့နေရာလေးလာလူတယ်ဆိုတာခါဒီဟိုမကြားတော့မကြားနိုင်ကြာကြီးနော်ဟုတ်ပါရဲ့လူပါဘူးအဲဒါဘလို့သူကတော့တစီချောက်တာပါဗျာတကယ်တော့နော်ဟုတ်ပါရဲ့သူရဲ့အဲ့ဒီခုနသိတ်တဲ့ကြွနေတဲ့ဟာကြီးရဲ့ပြောင်းပြန်အချိုးနဲ့ချိုးလိုက်တော့ကျသွားတယ်ခေါ်တာမကျကျသွားတော့ပေါ့အဲ့ဒါဖြစ်တာရတော့ဟောအဲ့ဒါဖြစ်တာဆိုတော့အဲ့ဒါဖြစ်တာပါသူကနေတော့ငါဘာမှမရှိတာဟုတ်လို့လားသူကအဲ့ဒါပြန်တွက်တာပဲရှင်းပါဘူးဘာမှမရှိတာဟုတ်လို့လားလို့ပြောတယ်လေကသူ့ဒီမှာရှိတာကဟာလူလောကကြီးတွေတကယ်အကောင်းဆုံးအမှန်ကန်လမ်းကြောင်းကိုရှာပေးဖို့ရတာတော့ဒါငါဒီမှာရှိနေရပဲအဲ့ဒီစိတ်ဓာတ်ငါမှာဘလောက်ပြင်းထန်တယ်လို့ကျင်တော့ဟောဒီမြေကြီးကြီးခိုင်ပါဘလောက်ကိုခိုင်ပါတယ်လို့ရှိတာပေါ့ဗျာရှိတာကဲအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီမြေကြီးခိုင်ပါတယ်လို့ခိုင်ပါတယ်ဆိုတာပြလိုက်တော့ဟောခုနကြောက်စရာတွေပျောက်ကုန်အောင်ပါနော်မှန်ပါဗျာကြောက်စရာတွေပျောက်ကုန်တော့အဲ့ဒီအတွေ့အကြုံဆက်ပြီးတွေ့လိုက်တဲ့အခါကျတော့တကယ်ကိုဖြူစင်တဲ့အတွေ့အကြုံတွေ့နေရတော့ဗျာကိုငယ်ငယ်တော့အဖြစ်ကလေးကြီးပြန်ရောက်တာလေနော်ဟုတ်ပါဘူးအဲငယ်တော့အဖြစ်ကလေးကြီးပြန်ရောက်သွားတယ်လို့ပြောတယ်ဘာဖြစ်လို့မှဟိုငါအဖေကရှိခိုးခံတယ်ပေါ့ဒါငါဘာရှိလို့လဲပေါ့နော်ဟောငါနောက်ဘဝတော့ခါတဲ့ကံတရားသိကောင်းလို့ငါအဖေရှိခိုးခံရတာလို့ငါချင်းနေတာပေါ့နော်ပြန်ပါအဲငါလည်းအဲ့လိုပြောပြီးချော့နေတာပေါ့အဲတကယ်တော့เออไอ้ลูกอ่ะแหละห่มบ่ารู้บ่ตะแกรบ่โหราตุกะเลียบ่โหจินนี่ลูกบ่โหราบ่เนาะถูกป่ะครับเออบ่โหจินนี่ลูกบ่โหราคือแหละครับอ๋อบ่โหรอดเลยเว้ยอภิหลุดแต่ตัวตรุต้าโหฉิดเนี่ยคือแหละครับเนาะไอ้ตรุต้าหนีไปแล้วงูไปแล้วต่อปูท้าไม่ได้รู้คือว่าตาพี่นะครับชิโกอูนี่แหละลงมาบ่ถูกป่ะครับถูกป่ะครับตูเอร่าโหด้วยพี่ล่ะอเลล้างโหยอกตูด้วยพี่ล่ะเว้ยเนาะครับครับအဲ့ဒီကနေပြီးတော့ဆက်ပြီးတော့အလယ်လမ်းနေကိုရောက်လာတာဘယ်ထိရောက်လာလို့ဒီခါတဲ့ဟိုငါတို့မွေးကောင်းတာတွေလောက်ကြတယ်လူတိုင်းလူတိုင်းဒီခါတဲ့ဟောက်ဟောက်ငုံငုံတွေလည်းပြောချင်းပြောတယ်ပေါ့ဗျာပြောကြပါလေရဲရဲပုတ်ပုတ်တွေလည်းဆက်ဆက်နေဆက်ဆံတယ်ပေါ့ဗျာနော်ပြောကြပါလေအမျက်နာညိုညိုညင်ညင်နေနဲ့အနာလွှဲပြီးတော့လဲဒါနေထိုင်နေနေထိုင်တာပေါ့ဗျာနော်ပြန်ပါဗျာဟုတ်ဒါတွေကဘယ်အဖြစ်တာတော့မဖြစ်ဘူး
อันที่เรียกขนาดที่จะเดียร์นี่พิดาบ่เนาะตัวที่จะเดียร์จ้าล้นนี่ละบ่เนาะที่จะเดียร์จ้าล้นนี่ลูกพิดาสุดเอาให้เขาบีถ้าเจออันที่เราไปใกล้บ้านเลยบ่เนาะไอ้เราไอ้อะไรอ่ะพอพี่ลูกที่จะเดียร์จ้าอ๋อไอ้กันจ้าดีกิลิดาดูเนี่ยนะลิดูดิมาจ้าราเวียนจ้าราเนี่ยเปลี่ยนลูกไม่ได้หรอกกิลิดาจ้าเว้ยเข้าไปโอ้ဒီကိလေသာတွေကတော့ဒါပြတော့ဒီတိုက်တဲ့နေရာလားကိလေသာတွေကပါလားဟောသူအရင်တော့လှုပ်ခက်ဘူးတဲ့ဥဒ္ဓမျိုးသူရဲ့အကျိုးဝိဘက်ကတည်ပြီးတော့လာမြင်တာမဟုတ်လားဟုတ်ပါဘူးအာအဲ့လိုဆိုရင်တော့ကံညာဝလို့အဲကံကံကိုဖြစ်တာကကိလေသာကြောင့်ဒီကိလေသာဖြစ်တာကဝိဘက်ကြောင့်ဒီဝိဘက်ဖြစ်တာလဲကံညာလို့ဆိုတော့တော့ဝသုံးမလဲတာပေါ့ကားတော့ပေါက်သွားတာပေါ့လားဟုတ်ပါရဲ့အနေကသာတိသာသာရသာသာဝိတာအနေပိတာလို့ဆိုရဲဥဒါအဲ့ဒီအတိလာတာဗျာအင်းပါတံဝိဘက်ကိလေသာ၃ခုရေပတ်တာကိုသိပြီးလာလားသူကြော့ချွတ်နေတယ်ဆိုတော့ပြောတာတော့နော်